ဒီနေ့ပူဇော်မယ်ဆိုရိုးဇေယတော့တတိယဆင့်အဘိဓမ္မာမှာသင်္ဃဟာကြီး၄ခုအနေနံပါတ်3ဖြစ်တဲ့ဘောဒီဘက်ခိယသင်္ဃဇေယကိုဇေယရဲ့ဆိုရိုးပူဇော်မှာဖြစ်ပါတယ်မပူဇော်ရင်ကျမတို့ခေါင်းစဉ်လေးကိုနည်းနည်းလေးလေ့လာကြည့်ပေးရအောင်ပါ ဘောဓိပက္ခိယသင်္ဃဟဲ့ပေါ်ပေးနာမှာနံပါတ်3ကိုရေးထားတဲ့အတွက်ဒီသင်္ဃဟာဒီနံပါတ်3သင်္ဃလို့သိတာဝါပါပြီ။ပြီးရင်ဘောဓိပက္ခိယသင်္ဃဘေးနာမှာဘောဓိပက္ခိယသင်္ဃအဓိပ္ပာယ်လို့တခါလေးရေးပေးထားပါတယ်။ကျွန်မဆိုရိုးလေးတစ်ခေါက်ပူဇော်ပေးပါမယ်။နားထောင်ပေးပါအောင်ရှင်။နံပါတ်3ဘောဓိပက္ခိယသင်္ဃဟမဉ္ဇဉ်အပင်အသင်းဝင်တိခါ3ပါးကိုပြရာသည်ဘောဓိပက္ခိယသင်္ဃမြည်၏
ကိုပြရာသည်ဘောရိပခိယသင်္ဃဟမိဤဘောရိပခိယသင်္ဃသည်နမစင်အားဖြင့်သင်္ဃဟပိုင်းမှာနမသုံးဖြစ်တဲ့အတွက်ဓမ္မမေဆိုလိုမရေရသင်ဘောရိပခိယပေးမှာနမသုံးလေးရေးပေးပါမယ်ရေးထားပြီးရင်ကျမတို့စမယ်နံပါတ်3ဘောဓိပက္ခိယသင်္ဃဟပြီးတော့မှသူအဓိပ္ပာယ်လေးဝင်ပါမယ်။မဉ္ဇဉ်အပင်အသင်းဝင်တိက္ခာ3ပါးကိုပြရာသည်ဘောဓိပက္ခိယသင်္ဃဟမိ၏။ကဲပူဇော်ပေးပါဦးရှင်နံပါတ်3ဘောဓိပက္ခိယသင်္ဃဟမဉ္ဇဉ်အပင်အသင်းဝင်တိက္ခာ3ပါးကိုပြရာသည်ဘောဓိပက္ခိယသင်္ဃဟမိပြီးတော့မှဆရာတော်ကြီးဟာဘောဓိပက္ခိယသင်္ဃမှာပါတဲ့တရားတွေကိုအကျဉ်းအဖြစ်၎င်းအကျယ်အဖြစ်၎င်းရေးပေးထားပါတယ်ဒါကြောင့်မလို့ဘဲဘဲတောင်လေးမှာဘောဓိပက္ခိယတရားသည်အကျဉ်းအဖြစ်ခုနှစ်ပါးလို့ကျမတို့သိပြီးပြီးရင်သူ့အောက်မှာပုံမှန်လေးခြားထားတော့ဘောဓိပက္ခိယပဲပြန်ကောက်မယ်အကျယ်အဖြစ်39ပါးအရင်ဆုံးကျမတို့ကအကျဉ်းကိုရေးတွက်တရားအောင်မှာမပူဇော်ငင်သတိထားပါရသတိပဋ္ဌာန်ဘေးနားမှာကျမတို့နံပါတ်1လေးတက်မယ်တမပဏံဘေးနားမှာနံပါတ်2အဋ္ဌိဘက်ဘေးနားမှာနံပါတ်3နံပါတ်4ဟာအိန္ဒြေမှာနံပါတ်4ပိုဘေးနားမှာနံပါတ်5ဘုဇင်ဘေးနားမှာနံပါတ်6မဲခင်ဘေးနားမှာနံပါတ်9အဲ့တော့1 2 3 4 5 6ဆိုပြီးတော့ရေးထားတာ9ပါးဖြစ်တဲ့အတွက်ဘောင်းဘောဓိပက္ခိယသည်အကျဉ်းအဖြစ်9ပါးအဲ့တော့အတန်လေးကိုကျမတို့ကထည့်ပြီးတော့ပူဇော်တဲ့အခါမှာဘောဓိပက္ခိယတရားအကျဉ်း9ပါးတွေကဘာတွေလဲလို့ပူဇော်ရင်နံပါတ်1ကတတိပဋ္ဌံထောက်ဝင်ဘဲမှာဂျိတ်ကလေးပါတဲ့အတွက်အတန်လေးကတတလင်းဂျိတ်နဲ့ထောက်ဝင်ဘဲကိုပေါင်းထားတာဖြစ်တဲ့အတွက်တတိပဋ္ဌံဆိုပြီးတော့အတန်လေးကပါဇော်ရေးတတလင်းဂျိတ်ကတတန်လေးရဲ့ထွက်ပါတယ်ဒါတော့ပါဇော်ရေးတတပတ်ပြီးရင်ထောက်ဝင်ဘဲကထတန်ဖြစ်တဲ့အတွက်ထထောင်းဝင်ပဲရေးချာနတ်တာထံဒါကြောင့်အတန်အတွက်ကသတိပဋ္ဌံသတိပဋ္ဌာနစကားလုံးဝလာတဲ့အတွက်သတိပဋ္ဌံဘယ်လိုလေးပူဇော်ရပါလဲရှင်ပဋ္ဌံပြီးရင်ဒုတိယနံပါတ်2ကပတ်စင်လေးတွေပါလာပြီဒီမမလည်းပတ်စင်ပါလာတယ်မနှလုံးစင်ပါးစောက်မလည်းနှလုံးစင်ဒါဆိုရင်ကျမတို့ကနှလုံးစင်လို့ရှင်အထက်ကိုအသက်ကလေးတင်လိုက်မယ်ဖြစ်တဲ့အတွက်တရေးမတ်တာတန်ပြီးအောက်မှာကြံတဲ့မနဲ့အပေါ်မှာနှလုံးစင်ရဲ့အပေါ်မှာပါတဲ့ပါးစောက်လေးနဲ့တွဲလိုက်မယ်။မာရေးပတ္တာမတ်သံမတ်ပါးစောက်ရေးပတ်သံမတ်ပပြီးရင်ဒေါချာရေးချာနဲ့တာဒံအတန်တွက်ကသံမတ်ဗဒံအတန်လေးဘယ်လိုပူဇော်ရပါလဲရှင်။သံမတ်ဗဒံသံမလို့သူကအတန်မထွက်တော့ဘူး။သံမတ်ဗဒံပြီးရင်အဋ္ဌိပတ်ဒီအခရာဣဖြစ်တဲ့အတွက်အလုံးတင်ဣနဲ့အတန်လေးကအတူတူဖြစ်တဲ့အတွက်အတန်လေးကိုလှည့်လိုက်တော့အလုံးတင်ဒတ်တာအိတ်ပြီးရင်ဓာဟုတ်ချိုင်လုံးတင်ဒီအိဒီပါဇောက်ရေးချဒတ်တာပတ်အိဒီပတ်အတန်မလို့ပူဇော်ရပါလဲရှင်အိဒီပတ်ဒါကြောင့်မလို့အတန်တွက်လေးကအိဒီပတ်ဒီအိန္ဒြေဘဝတော့ဓမ္မမိတ်ဆွေတို့ကမိတ်တကတွေကရနေပြီဖြစ်တဲ့အတွက်နံပါတ်4ကအိန္ဒြေနံပါတ်5ဘိုးပြီးရင်နံပါတ်6ရဲ့အတန်လွဲ့လေးကိုကြည့်လိုက်ရင်ကျမတို့ကအတန်လွဲ့အမှန်လေးရတော့ဘုဇင်
ရေးထားတာဆိုဘောဇင်းလို့ရေးထားတယ်အဲ့ဆိုရင်ဓမ္မမိတ်ဆွေတို့ကျမတို့သတိထားမိမယ်သွေထိုးလဲပါတယ်ရေးချလဲပါတယ်အပေါ်ကဇာခွဲအသက်ကလေးလဲပါတယ်ဒါဆိုအတန်အတွက်ကသွေထိုးရေးချအသက်ကလေးမြင်လိုက်လို့ရှိရင်ကျမတို့ကဘိုးလို့အတန်ထွက်တဲ့အတွက်ဘိုးဇင်လို့အတန်ထွက်ပါတယ်အတန်လေးဘလို့ထွက်ပါလဲရှင်ဘိုးဇင်သတိထားပေးရဘိုးဇင်ဘောဇင်မဟုတ်တော့ပါဘူးဘိုးဇင်သွေရေးချတက်မြင်ကဖကြဝဆွဲတန်ဖြစ်တဲ့အတွက်ဘာလက်ချိုက်လေးအတန်တွက်ကဘောလို့တန်မထွက်တော့ဘူးပြီးရင်ဘောက်လို့လည်းအတန်မထွက်ဘူးဘိုးဆိုတာဓမ္မမစိုးအတန်လေးပူဇော်ရတော့မယ်ဘိုးဇင်ပြီးရင်ဒါတော့မိစ္ဆကတွေကပါပြီးဖြစ်တဲ့အတွက်မက်ကင်ဒါဆိုကျမတို့ကဘောဒီဘက်ခိယအချင်းလေးကိုရေတွက်လိုက်မယ်အဲ့တော့အရင်ဆုံးနားထောင်မေးပါဦးတတိပဋ္ဌံတမ္မပဋ္ဌံအဋ္ဌိပတ်အိန္ဒြေဘောဘုဇင်မက်ကင်ဘောင်းဘောရိပခိယတရားအချင်းခုနှစ်ပါးကဲဓမ္မမင်းဆွေတို့အချင်းခုနှစ်ပါးလေးပူဇော်ပေးပါဦးပဋ္ဌံတမ္မပဋ္ဌံအဋ္ဌိပတ်အိန္ဒြေဘောဘုဇင်မက်ကင်ဘာဘောရိပခိယတရားအချင်းခုနှစ်ပါးဘောရိပခိယတရားအချင်းခုနှစ်ပါးပြီးရင်ကျမတို့အကျေကိုပူဇော်တော့မယ်အကျေပူဇော်ရှင်တရားဘေးမှာအရေးအတွက်လေးရေးထားတော့တတိပဋ္ဌံတရား၄ပါးတမ္မပဋ္ဌံတရား၄ပါးအဋ္ဌိပတ်တရား၄ပါးအိန္ဒြေနဲ့ဘုံဘေးနာမှာ၅စီလို့ရေးတဲ့အတွက်အိန္ဒြေကလည်း၅ပါးဘောကလည်း၅ပါးသတိထားဖို့ကအိန္ဒြေ22ပါးကိုမကောက်တော့ပါဘူးမဲ့ညံလို့ဖြစ်တဲ့အတွက်ကြောင့်မလို့ကုသိုလ်ဆိုင်ရာတွေဖြစ်တဲ့အတွက်မဲ့ညံဆိုတဲ့ဟာလာဒီမဲ့ကုသိုလ်တွေယူရတာဖြစ်တဲ့အတွက်အိန္ဒြေဒီဘယ်နှပါးကောက်ပါလဲ၅ပါးဒါကြောင့်မလို့အိန္ဒြေတရား၅ပါးဘောကလည်းဘို၉ပါးလို့မကောက်တော့ပါဘူးကုသိုလ်ဘို၄ဖြစ်တဲ့အတွက်ဘောကလည်း၅ပါးဒါကြောင့်သတိထားပေးပါအိန္ဒြေ၅ပါးအိန္ဒြေတရား၅ပါးဘောတရား၅ပါးဘုဇင်တရား9ပါမက်ကင်တရား10ပါမက်ကင်လည်းတမမက်ကင်ပဲကောက်ပါတယ်ဒါတော့မက်ကင်တရား10ပါဘောင်းဘောရိပခိယတရားအကျေ39ပါဒီကနန်းလေးတွေကိုရေတွက်ရင်39ပါပြည့်ပါတယ်အဲ့ကျမတစ်ခေါက်ပူဇော်ပေးပါမယ်ဓမ္မမိတ်ဆွေတို့နားထောင်ပေးပါအောင်ရှင်တတိပဋ္ဌံတရား4ပါတမ္မပဒံတရား4ပါအဋ္ဌိပတ်တရား4ပါအိန္ဒြေတရား၅ပါးဘောတရား၅ပါးဘုဇင်တရား9ပါးမက်ကင်တရား10ပါးဘောင်းဘောရိပခိယတရားအကျေ39ပါးကဲဓမ္မမိတ်ဆွေ39ပါးလေးပူဇော်ပေးပါဦးတရား4ပါးတရား4ပါးအိဒီဘတ်တရား4ပါးအိန္ဒြေတရား၅ပါးဘိုးတရား၅ပါးဘိုးစင်တရား9ပါးမဲခင်တရား10ပါးဘောင်းဘောရိပခိယတရားအကျေ39ပါးဒါဆိုရင်ဓမ္မမိတ်ဆွေကျမတို့ကအချင်းက9ပါးအကျေ39ပါးပြီးသွားရင်တရားတွေကိုတစ်ခုစီပူဇော်မယ်အရင်ဆုံးစတွေ့ရနံပါတ်1ကတတိပဋ္ဌံဒါကြောင့်တတိပဋ္ဌံတရားဘယ်နှပါးပါလဲ4ပါးဒါရီကိုရေတွက်ကြည့်တဲ့အတွက်ဓမ္မမိတ်ဆိုကျမတို့ရှေ့ကိုပူဇော်ကြည့်လိုက်တော့တုံးချပြီအပေါ်မောကြည့်လိုက်တော့ဆရာတော်ရဲ့တခါတည်းရေးပေးထားပါတယ်ကာယနုပတ္တနာအဲ့ဒါကိုတတိပဋ္ဌာန်နဲ့တွဲလိုက်တော့ကာယနုပတ္တနာတတိပဋ္ဌာန်ပြီးရင်ဒုတိယမှာလည်းတုံးလင်းချတယ်မောကြည့်လိုက်တော့ဝေဒနာနုပတ္တနာတတိပဋ္ဌာန်တတိယမှာလည်းတုံးချထားတဲ့မောကြည့်လိုက်တော့စိတ်ာနုပတနာတတိပဒံသရုပ်ထာမှာလည်းတုံးချထားတဲ့မောကြည့်လိုက်တော့ဓမ္မာနုပတနာတတိပဒံဘောင်းတတိပဒံတရား၄ပါးဒါဆိုရင်တတိပဒံတရား၄ပါးကိုကျမတို့တရေကိုကြည့်လိုက်တော့သူကဘယ်နှပါးရေးထားပါလဲတပါးဒီတပါးကဘာလဲလို့သိကြတယ်ဘာမှမဆိုကျမတို့တရေကိုဆိုတဲ့အောက်မှာလိုက်ရှာလိုက်တဲ့အခါမှာသူအောက်တက်တဲ့ကာယ ानु ပသနာဝေဒနာ ानु ပသနာစိတ်တာ ानु ပသနာဓမ္မ ानु ပသနာတတိပဋ္ဌာန်ရဲ့အောက်မှာဗာလေးရေးထားပါလေတတိဒါဆိုရင်တရေကိုကတတိတရေကိုတပါးပဲရှိတဲ့အတွက်ကျမတို့ကပေါင်းပြီးတော့ပူဇော်တော့မယ်နော်ဓမ္မမိတ်ဆွေနားထောင်ပေးပါဦးတတိပဋ္ဌာန်နေရာ၄ပါးကာယ ानु ပသနာတတိပဋ္ဌာန်ဝေဒနာ ानु ပသနာတတိပဋ္ဌာန်စိတ်တာ ानु ပသနာတတိပဋ္ဌာန်ဓမ္မာနုပဒနာတတိပဋ္ဌံဘောင်းတတိပဋ္ဌံတရား၄ပါးတတိတရေကိုတပါးတာယဤတရားနဲ့တရေကိုတွဲပူဇော်လိုက်တာဒီမှာတစ်ခေါက်ပူဇော်ပေးပါဦးမယ်တတိပဋ္ဌံတရား၄ပါးအ
กายานุปัฏฐานตติปัฏฐานเวทนานุปัฏฐานตติปัฏฐานสัจจานุปัฏฐานตติปัฏฐานธัมมานุปัฏฐานตติปัฏฐานบังตติปัฏฐานเตยา4บาตติเตเยโกตะบาตายะอีกว่าทัดได้อ่ะเมมากาตติเตเยโกตะบาตายะอีแกธรรมไม่ใช่ตติปัฏฐานเตยาเนี่ยเตเยโกอต้วยพี่รอปูโซไปบ่าวရှင်ตริปทานเตยา4บากายานุปัฏฐานตริปทานเวทนานุปัฏฐานตริปทานสัญญานุปัฏฐานตริปทานธัมมานุปัฏฐานตริปทานบังตริปทานเตยา4บาตติเตเยโกตะบาตายะอีพี่นัมเบอร์2ตัมมัปปะรันเตยา4บาပြင်းတုံးချရဲအပေါ်မော့ကြည့်လိုက်တော့ဒူဟောင်းပဲလို့ပြည့်တဲ့တွေဓမ္မမိတ်ဆိုတာဖြည့်ပြီးတော့ပူဇော်ရပါလိမ့်မယ်ဒူမြင်ဒူစရိုက်ဒူစရိုက်အဟောင်းကိုပဲခြင်းငှာအားထုတ်တော့သမ္မတ်ပဒံတပါဒူစရိုက်ဒူလေးမြင်ဒူစရိုက်ထည့်မယ်ဒီမှာပဲဖြည့်မယ်ပေါ့နော်ဖြည့်လို့ရရင်ဖြည့်မယ်ပေါ့နော်ဒူစရိုက်အဟောင်းကိုပဲခြင်းငှာအားထုတ်တော့သမ္မတ်ပဒံတပါအမမေဆိုရပါလားရှင်ကဲဒူဟောင်းပယ်လေးကိုဘလို့ဖြည့်ဆိုရပါလဲဒူစရိုက်အဟောင်းကိုပယ်ခြင်းငါအာထုတ်သောသမတ်ပဒံတပါသမတ်ပဒံတပါရမယ်နော်တရားမဟုတ်နော်သမတ်ပဒံတပါဒူစရိုက်အဟောင်းကိုပယ်ခြင်းငါအာထုတ်သောသမတ်ပဒံတပါသူကသမတ်ပဒံတရား၄ပါးရှိတာဟုတ်ဒါတော့သမတ်ပဒံတပါပြန်ဒုတိယလေးကိုပဲတုံးချထားတယ်မော့တိလိုက်တော့ဒုမြင်မီဒုစရိုက်ဒုစရိုက်အစ်စ်မလာအောင်အားထုတ်တော့သမ္မတ်ပဒံတပါဒုစရိုက်အစ်စ်မလာအောင်အားထုတ်တော့သမ္မတ်ပဒံတပါကဲဓမ္မမိတ်ဆွေနံပါတ်2လေးကိုပူဇော်ပေးပါဦးအားထုတ်တော့သမ္မတ်ပဒံတပါသမ္မတ်ပဒံတပါပြန်တတိယတုံးလေးကိုကြည့်လိုက်မယ်ကုဟောင်းမြဲဆိုတော့ကုမြင်ကုသို့အဟောင်းမြဲအောင်ဒါကြောင့်မလို့စကလုံးထပ်ဖြည့်လိုက်တော့မယ်ကုသို့အဟောင်းမြဲအောင်အားထုတ်တော့သမ္မတ်ပဒံတပါကုသို့အဟောင်းမြဲအောင်အားထုတ်တော့သမ္မတ်ပဒံတပါကဲတတိယသမ္မတ်ပဒံလေးပူဇော်ပေးပါဦးကုသို့အဟောင်းမြဲအောင်အားထုတ်တော့သမ္မတ်ပဒံတပါအော်နောက်ဆုံးလေးမှာတုံးချပြီအပေါ်မော့ကြည့်လိုက်တော့ကုမြင်ပြီကုသို့အစ်စ်ရအောင်အားထုတ်တော့သမ္မတ်ပဒံတပါကုသို့အစ်စ်ရအောင်အားထုတ်တော့သမ္မတ်ပဒံတပါဒါဆိုရင်ဘောင်းသမ္မတ်ပဒံတရား၄ပါးဒုမြင်ဒုစရိုက်အဟောင်းကိုပယ်ခြင်းငါအားထုတ်တော့သမ္မတ်ပဒံတပါดูเมียนๆมีดูสยายอเทมลาอาอาถุฏฐะตมัตปะดันตะบากูเลยเมียนกูโตอหังเมอาอาถุฏฐะตมัตปะดันตะบารอบตะคูกูโตอเทยาอาอาถุฏฐะตมัตปะดันตะบาบองตมัตปะดันเตยา4บาသူရဲ့တရေကိုကြည့်လိုက်တော့အောက်ကိုတက်တက်ကြည့်လိုက်တော့ဘာလေးရေးထားပါလဲဝရိယသူကလည်းဝရိယတရေကိုဘယ်နဲ့ပါပါလဲတပါးဒါဆိုကျမတို့ကဝရိယတရေကိုတပါးသာယဤလို့ပေါင်းပြီးတော့တရားနဲ့တရေကိုတွဲပြီးတော့ပူဇော်ရပါမယ်ကဲကျမတို့သမ္မပဒံတရားကိုတရေကိုနဲ့တော့ပူဇော်ကြည့်ပါအောင်ရှင်သမ္မပဒံတရား၄ပါဒုစရိုက်အဟောင်းကိုပယ်ခြင်းငါအာထုတ်သောသမ္မတ်ပဒံတပါဒုစရိုက်အသိမလာအောင်အာထုတ်သောသမ္မတ်ပဒံတပါကုသိုလ်ဟောင်းမြဲအောင်အာထုတ်သောသမ္မတ်ပဒံတပါကုသိုလ်အသိရအောင်အာထုတ်သောသမ္မတ်ပဒံတပါပေါင်းသမ္မတ်ပဒံတရား၄ပါးဝရိယတရေကိုတပါးသာယဤသတိပဋ္ဌာန်သမ္မတ်ပဒံပြီးရင်နံပါတ်3 8D ပတ်ဆိုအတန်အတွက်လေးက 8D ပတ်ပြီးရင်ညာဘက်ကိုကြည့်လိုက်မယ်၄ရဲ့ဘေးနားမှာ 8D ပတ်တရား၄ပါးဘေးနားမှာတုံးလေးချ
ပြီးရင်အပေါ်မှာတခါတဲ့ဆရာတော်ကြီးကတမ်းပြီးတော့ရေးပေးထားပါတယ်ကျမတို့ကပူဇော်လိုက်ရုံနဲ့နော်စန္ဒနဲ့အဋ္ဌိဘက်နဲ့ပေါင်းလိုက်တော့စန္ဒေဒီပတ်စန္ဒနဲ့အဋ္ဌိဘက်နဲ့ပေါင်းလိုက်တယ်ဒီအဋ္ဌိနေရာမှာဒိတ်ကလေးထည့်လိုက်တယ်စန္ဒနဲ့အဋ္ဌိဘက်ဒါကြောင့်မလို့စန္ဒေဒီပတ်စာလိန်နဲ့သာစန္ဒါတွေလုံးရင်တင်ဟိုဘက်ကအသက်ကလေးကဒါတွေလုံးရင်တင်ဒါသာဒိတ်ဒါဟုတ်ချာရေလုံးရင်တင်ဒီပါဇောက်ရေးချဒါသာပတ်စန္ဒေဒီပတ်ပထမဆိုဓမ္မမဆိုအဲ့လိုအတန်အတွက်လေးထွက်ပြီးတော့ပူဇော်ပေးပါနော်ဒါကြောင့်မလို့ပေါင်းပြီးပူဇော်ရင်အဋ္ဌိဘက်တရား၄ပါပထမဦးဆုံးတွေ့တာစန္ဒေဒီပတ်ပြီးရင်ဒုတိယနံပါတ်2ဒုံးလေးချပြန်ပြီးအပေါ်မောကြည့်လိုက်တော့စိတ်တေဒီပတ်စိတ်တရဲ့အဋ္ဌိဘက်ဒါကြောင့်မလို့စာလိန်စာလုံးလုံးရင်တင်တသစိတ်ပြီးတော့အဋ္ဌိဘက်နဲ့ပေါင်းမှဖြစ်တဲ့အတွက်တာဝန်မူလုံးရင်တသတိတ်ဒါဥချာရေလုံးရင်တင်ဒီပြီးရင်ပါဇောက်ရေးချတတ်တာပတ်စိတ်တဒီပတ်ဒါကြောင့်မလို့ဒုတိယအဋ္ဌိဘက်လေးကဘယ်လိုပူဇော်ရပါလဲစိတ်တဒီပတ်ပထမအဋ္ဌိဘက်ကစိတ်တဒီပတ်ဒုတိယကစိတ်တဒီပတ်ဒါဆိုကျမတို့ဝရိယပဲဆရာတော်ကရေးထားတယ်ဒါဆိုဓမ္မမိတ်ဆွေတို့ဝရိယနဲ့အဋ္ဌိဘက်ပေါင်းလိုက်ရင်ဝရိယေဒီပတ်ဝရိရိတ်ကရပ်ပလဲလုံးရင်တင်ဒါတာရိတ်ဒါအောက်ချိုင်လုံးရင်တင်ဒါတာဒိတ်ရမင်းတော်ဓမ္မမဆုဝရိရိတ်ရပ်ပလဲလုံးရင်တင်ဒါတာရိတ်ဒါအောက်ချိုင်လုံးရင်တင်ဒိရိတ်ဒိပါဇောက်ရေးချဒါတာပတ်ဝရိရိတ်ဒိပတ်ဒီနေရာလေးမှာစကယ်လုံးလေးဒီရပ်ပလဲလေးဒီမှာအစားသွင်းရုံပဲဤလေးကိုဖယ်လိုက်အဲ့မှာရပ်ပလဲလေးပေါ်မှာလုံးရင်တင်လေးထိလိုက်ပြန်ဓာရွေးနဲ့တောက်ထိုက်ရဲ့ပါသောရချက်တာဒီအတိုင်းပြန်ရေးရုံပဲဒီနေရာလေးပြောင်းရုံပဲเนาะအခေယအီလေးနေရာဓမ္မမိတ်ဆိုနားလေပါလားရှင် very yay yay လို့ပေါင်းလိုက်ရင်ရပ်ပလဲလုံးဤတင်ဒီတိုင်းလေးပဲဟောဓာတာ yay တောက်ထိုက်လုံးဤတင်ဒီပါသောရချက်ဓာတာပတ် very yay ဒီပတ်ဒီဘက်ကအခေယအီကိုရေးပေးစရာမလို့တော့ဣစာဘာလေးဝင်လိုက်ရေရပ်ပလက်လေးလုံးတယ်ဒါကြောင့် very ရေဒီပတ် sunday ဒီပတ် saturday ဒီပတ် worry ရေဒီပတ်ဟောနောက်ဆုံးမှာရေးထားပါတယ်ရှင်ဝီမန်တဝီမန်တနဲ့အဋ္ဌိဘက်နဲ့ပေါင်းလိုက်တော့မင်းတလုံးရင်တင်တိအပေါ်မှာဟိုဘက်အတိုင်းဒီတိုင်းလေးပဲရေးလိုက်ရုံပဲဓာရွေရေဓာရွေအောက်ကဓာဥချရေပြီးလုံးဝင်တင်ရေပြီးရင်ပါသောရေးချတတ်တာပတ်အဲ့တော့အခရာဤလေးကိုဖယ်လိုက်လို့ရှင်အခရာဤနေရာမှာတလေးထည့်လိုက်မယ်တာလုံးဝင်တင်ဓာတာသိဓာဥချရေလုံးဝင်တင်ဒီသိဒီပါသောရေးချတတ်တာပတ်သိဒီပတ်အဲ့တော့ဓမ္မမိတ်ဆွေဟာဝီမန်တမြင်လိုက်ရင်တအပေါ်မှာဗာလေးထဲမှာလုံးရင်တင်ပြီးရင်ဒီဘက်ကဓာရွေဓာရွေအောက်ထဓာရွေရဲ့အောက်မှာဓာအောက်ခြိုက်လုံးရင်တင်ပါသောရေးချဒတပတ်ဝီမန်သိဒီပတ်ဒါဆိုရင်ဓမ္မမိတ်ဆွေတို့ပူဇော်လို့ရပါပြီအဋ္ဌိဘက်တရားဘယ်နှပါလေးပါနံပါတ်၁လေးပူဇော်ပေးပါဦးဒီပတ်စိတ်တေဒီပတ်ဝရိယေဒီပတ်ဝီမန်သိဒီပတ်ပေါင်းအဋ္ဌိဘက်တရားလေးပါသူ့တရားကိုနဲ့တွဲတော့မယ်စန္ဒိဋ္ဌိပတ်တီတရားကိုရှာသူ့အောက်တက်တဲ့မှာစန္ဒတရားကိုစိတ်ဒိဋ္ဌိပတ်တီစိတ်တရားကိုစိတ်ကလေးပြောင်းမယ်နော်စိတ်ဒိဋ္ဌိပတ်တီစိတ်တရားကိုဝရိယဒိဋ္ဌိပတ်တီဝရိယတရားကိုဝိမာန်တိဋ္ဌိပတ်တိပညာတရေကိုဘောင်းတရေကို၄ပါးယီတရားကလည်း၄ပါးတရေကိုကလည်း၄ပါးကဲဒါဆိုရင်အဋ္ဌိဘတ်တရားကိုတရေကိုလေးအရင်ဆုံးပြန်ကြည့်မယ်စန္ဒိဋ္ဌိပတ်တိစန္ဒတရေကိုစိတ်ဒိဋ္ဌိပတ်တိစိတ်တရေကိုဝရိယဒိဋ္ဌိပတ်တိဝရိယတရေကိုဝိမာန်တိဋ္ဌိပတ်တိပညာတရေပေါင်းတရေကို၄ပါးယီဒါဆိုရင်အဋ္ဌိဘတရားကိုတရေကိုနဲ့တကွပူဇော်ပေးပါအောင်ရှင်အဋ္ဌိဘတရား၄ပါးစန္ဒိဋ္ဌိပတ်စိတ်ဒိဋ္ဌိပတ်ဝရိယေဒိဋ္ဌိပတ်ဝိမာန်ဒိဋ္ဌိပတ်ပေါင်းအဋ္ဌိဘတရား၄ပါးစန္ဒိဋ္ဌိပတ်
Sampati Seidei Dipati Seideyego Wariye Dipati Wariya Teyego Wiman Teidipati Pinya Teyego Bang Teyego Leba Ya ကဲဒါဆိုရင်ဓမ္မမိတ်ဆွေတို့ဒီအချိန်လေးကိုပူဇော်ပြီးပါပြီဓမ္မမိတ်ဆွေတို့ဆရာမကြီးလည်းလာပါပြီဓမ္မတို့အဓိပ္ပာယ်လေးရှင်းပါလိမ့်မယ်